ကဲတကူဟာအားနေချင်းမှာစုံလင်နေကျမတို့အယောက်ချင်းစီတိုင်းမှာအားနေတဲ့နေရာရှိတယ်တချို့တွေကလည်းရုပ်ရည်ပိုင်းမှာအားနေတယ်ပြည်ရုပ်ရည်ပိုင်းအားနေလူရှိတယ်အဲတချို့တွေကစကားပြောအားနေတဲ့လူရှိတယ်ဟုတ်လားတချို့တွေကငွေရေးကြေးမှာအားနေလူရှိတယ်တချို့တွေကကြတော့လက်မှုပိုင်းမှာဘာမှမလုပ်တတ်ဘူးကျမလိုပေါ့နော်ချက်တလားဆိုမချက်တော့စားတလားဆိုကောင်းကောင်းစားတတ်တယ်ပြောချင်တဲ့သဘောကပါဆိုအားနေတဲ့နေရာလူတိုင်းမှာမတူညီတဲ့ပုံစံနဲ့ရှိတယ်ဟုတ်လားဟုတ်တယ်ကျမပြောပြပါစေအားနေလို့တင်အားငယ်ဖို့မဟုတ်ဖျားခဲ့တကောတော့မျောနေဖို့ဖြစ်တယ်ကျမတို့မိသားစုတွေကစီးပွားရေးကြီးကြီးမမလုပ်တဲ့မိသားစုဘက်ကောင်ကမဟုတ်အဲ့ဆိုကျမတခါစဉ်းစားဟာငါမိသားစုတွေများနော်စီးပွားရေးအကြီးကျယ်လုပ်တတ်တဲ့မိသားစုဖြစ်ရင်အရင်ကောင်းပါပဲကျမစဉ်းစားဘူးတယ်ဂျေဇုတော်ပဲကျမစီးပွားရေးမလုပ်တတ်တာမဟုတ်ရင်တော့ကျမအမှုတော်ဆောင်ဖြစ်မယ်လို့တော့မထင်ဘူးပြောချင်တဲ့တဘောကပါလေကျမတို့အားနေချင်းတဲ့အရာအားလုံးကဖျားခဲ့တကောတော့ထင်ရှားဖို့ဖြစ်တယ်တယ်မလဲအားနေတဲ့နေရာရှိမှာပါဒါပေမဲ့အဲ့ဒီအားနေတဲ့နေရာကိုသင်စိတ်အားငယ်ဖို့မဟုတ်စိတ်ပြတ်ဖို့မဟုတ်သင်တရာအဲမှာအားနေလို့ဆိုပြီးတိမ်ငယ်ဖို့မဟုတ်ဖယားတကယ်သင်အားနေချင်မှာဖယားတကိုးတော်ကစုံနေစေမှာဖြစ်တယ်ယနေ့ပေါလုကဒီကျမ်းစာရေးတဲ့အခါမှာယနေ့သူ့ရဲ့တရာအဲမှာလဲအားနေလို့ဖြစ်တယ်သူ့ကိုယ်မှာရှိတဲ့အဆူးရှိလို့ဖြစ်တယ်ကျမ်းစာထဲမှာကျမကြည့်တဲ့အခါမှာဂီတောင်ရဲ့အသက်တာကိုလဲကျမတို့တွေ့ရတယ်ဂီတောင်ဆိုတဲ့လူကတကယ်တော့သူ့နာမည်ကပြောမယ်ဆိုရင်အားကြီးတော်စစ်သူရဲဖြစ်တယ်နမေကအားကြီးတဲ့စစ်သူရဲ့ဒါပေမဲ့သူ့ရဲ့ position သူ့ရဲ့ location ကအဲ့လိုမဖြစ်နေဘူးသူဘယ်လိုမျိုးဖြစ်နေရလဲဆိုသူကြောက်ပြီးမှပုန်းနေရတယ်လူဖြစ်တယ်နမေရတာပြောမယ်ဆိုကြော်ကြားပေါ့ဒါပေမဲ့နေတဲ့နေရာကတော့ဟိုရွာထဲမှာသနေနေရတယ်လူပေါ့တီတောင်ရဲ့နမေရတော့အရန်ကောင်းတယ်စစ်သူရဲ့ဆိုပြီးမှသူ့ရဲ့နမေကပြောမယ်ဆိုဟေဘဲလို့စစ်သူရဲ့လို့တတ်မှတ်ခြင်းခံရတယ်နမေအတိတ်ပဲရှိရဒါပေမဲ့သူ့ရဲ့နေနေရတဲ့ပုံစံကတော့သူကြောက်ပြီးမှနေနေရတဲ့လူဖြစ်တယ်ဂီတောင်ရဲ့တတထဲမှာဂီတောင်ရဲ့ဘိုးဘွားပြည်ပြင်းနေရတော့ဖယားကိုသိတဲ့အတွက်ကြောင့်မလို့ဖယားကိုကြောက်ရင်ခဲ့တော့သူတို့အရင်ကသူတို့အယံချမ်းတာခဲ့တယ်သူတို့အရင်ကသူတို့အယံအောင်မြင်ခဲ့တယ်ဖယားတခင်သူတို့ကိုမျက်နှာကြာအယံပေးခဲ့တဲ့လူမျိုးတွေဖြစ်တယ်ပြောမယ်ဆိုအစ်တရလူမျိုးတွေကဖယားတခင်အသေးဆုံးဖြစ်တယ်ဖယားအသေးဆုံးတွေဖြစ်တယ်ဒါပေမဲ့ဖယားကိုကူးစားရမယ့်အရာကိုစားရမယ့်အစားဖယောင်းအချိန်ပို့ပေးရမယ့်အစားသူတို့ကဖယောင်းနဲ့ connection မရှိတော့ဖယောင်းတခင်နဲ့နော်အချိန်ယူတာမရှိရင်းနှီးကြုံမှုမရှိတဲ့အခါမှာဘာဖြစ်လာလဲဆိုဝိညာဉ်ရေးရချာဆင်းလာတာနဲ့အမြသူတို့ရဲ့တတာထဲမှာစာဒမာနဲ့ရဲ့ညင်းစေချင်းခံရတယ်အပိပြစီကျမတို့တတာထဲမှာဖယောင်းနဲ့ဝေးရင်စာဒမာနဲ့အခွင့်ရလေလေပဲဒါကျမတို့တတာထဲမှာဖယောင်းနဲ့ကျမတို့နီးတစ်ထပ်နီးဖို့လိုတယ်ဖယားတခင်နဲ့ကျမတို့အမြဲတမ်းဖတ်တွယ်ထားဖို့လိုတယ်။ဒီနေ့ဂီတောင်ရဲ့ဘိုးဘွားတွေအရင်ကဖယားနဲ့အရင် connection မိခဲ့တဲ့သူဖြစ်တယ်။ဒါပေမဲ့လည်းဖယားတခင်နဲ့ဝေးသွားတဲ့အခါမှာတော့သူတို့ဘဝဘာဖြစ်သွားလဲ။ဖယားတခင်ကဖယားကိုမကိုးကွယ်ဘဲနဲ့တခြားဖယားမကြိုက်တဲ့အရာကိုဥစားပေးတဲ့ကြောင့်မို့ဖယားတခင်ကဘာလို့လဲဆိုတော့ဂီတောင်နဲ့သူ့ရဲ့လူမျိုးတွေကိုမိတယန်ရဲ့လက်ထဲမှာအပ်လိုက်တယ်။ပြောမလို့ဆိုမိတယန်လေကသူ့ကိုပြန်ပြီးအုပ်ချုပ်ပြီးမှသူ့ကိုပြန်ပြီးညှင်းပန်းနှိပ်စက်တယ်ဆိုတော့ကျမတို့ဒီချမ်းစာမှာတွေ့ရတာဖြစ်တယ်။ဒီတော့ねသူတို့မိသားစုတွေအားလုံးသူတို့နှစ်တိုင်းမှာသူတို့ရဲ့လေတွေရာတွေမြေတွေလှုပ်ဆောင်တဲ့အရာအားလုံးကိုစားခံနေစားရခံနေနေပိုင်ဆိုင်ရခံနေလုပ်ငန်းအောင်ပြင်ခံနေမှာအမြဲတမ်းသူများလက်ထက်ရောက်သွားတယ်တင်းလက်ထက်ရောက်ခံနေပြီသူများလက်ထက်ရောက်သွားကျမအဖေပြစေဖယားနဲ့ပတ်သက်ပြီးတင်ဟာယနေ့ပို့ပြတ်တဲ့ဘဝမှာမနေပါနဲ့ဖယားနဲ့ပတ်သက်ပြီးတင်ပါလို့ရမစွန့်စားခြင်းနဲ့စိတ်ရှိရမယ်။နေ့ကီတောင်ကသူဟာအမြဲတမ်းစွန့်စားတဲ့သူဖြစ်တယ်။ဖယားတွေ့တာသူ့ရဲ့စွန့်စားနေတဲ့အရာကိုတွေ့တဲ့ခါမှာဖယားတကယ်ကောင်းကင်သူ့နာမှာ attract ဖြစ်တယ်။အဲ့နေရာတွားပြီးကောင်းကင်ထဲမှာထင်ရှားတာဖြစ်တယ်။မိတ်ဆွေဖယားတကယ်တင်တဲ့နာမှာထင်ရှားခြင်းဆိုတဲ့ proactive ဖြစ်ဖို့လိုတယ်။စွန့်စားခြင်းနဲ့စိတ်ရှိဖို့လိုအပ်တယ်။ကီတောင်ကကြောက်တော့ကြောက်တယ်ဒါပေမဲ့သူစွန့်စားတယ်ဆိုတော့ကျွန်တော်တွေ့ရတယ်။ကျွန်တော်တို့လည်းကြောက်တော့ကြောက်လိုက်မယ်။ဒါမဲ့စွန့်စားပါ။ဂျမဆာရာပြောတဲ့စကားတခုရှိရဲ့။မလောက်ကြည့်လို့ဘာမှမဖြစ်တာကိစ္စမရှိဘူး။လောက်ကြည့်လို့ဖြစ်သွားရင်ရောတင်စီးပွားရေးတခုကိုစလုပ်တော့မယ်ဆိုရင်မလောက်ကြည့်ပဲဒီလိုညင်ညင်နေမဲ့စား။လောက်ကြည့်လို့အောင်မြင်သွားရင်ရောဘာပြောချင်လဲ။နည်းနည်းလေးတော့စွန့်စားပါ။နည်းနည်းလေးတော့ပိုစွန့်စားလို့ရတယ်။ကြီးတော်ကတင်ညာပါတွေ့ရလေ။သူများတွေကကြောက်နေတဲ့အခါမှာ तू ကဘာဖြစ်လဲ။စွန့်စားပြီးစပါးသွားနေနေ။ဖယားတခင်ကစွန့်စားတဲ့လူတွေကိုစိတ်ဝင်စားတယ်။ဖယားနဲ့ပတ်သက်ပြီးစွန့်စားဖို့ဆန္ဒရှိပါအဲ့ဒီကမှာကိတောင်ခိုးပြီးမှစပားနေနေတဲ့ခါမှာကောင်းကင်ကမှငါပြောတယ်အချင်းအားကြီးတော့စစ်သူရဲ့အဲ့လိုခေါ်တဲ့ခါမှာသူ့ကိုယ်သူဘာဖြစ်လဲဆိုရင်ကျွန်တော်ကားတဲ့ကျွန်တော်ကားတဲ့နော်အမျိုးတွေထဲမှာအနှိမ့်ဆုံးအမျိုးဖြစ်တဲ့ကျွန်တော်က
เนาะบ่ามันบ่ฮู้บุเด้ तू ပြောได้สกาดิอารมณ์อ่ะ तू โก तू ပြောแม่ซวยคอนฟิเดนซ์บ่ရှိอยู่ तू บ่ามันบ่รู้ तू ပြောเด้ဟုတ်ล่ะจม้าโนเลยไอ้หลูပြောได้แต่ตบอရှိแห่เนาะပြောแม่ซวย low self estimate ပြောแม่ซวยตึงเหงาပြောแม่ซวยจม้าโนเมียนมาหลูမျိုးเด้ဒီနေ့ကျမတို့အဲ့တိမ်ငယ်တဲ့စိတ်ဝိညာဉ်တွေထွက်လာဖို့လိုတယ်။ကိုကိုကိုအရင်နေတာ။သူများနေတာမပြောနဲ့။ကိုကိုကိုတအားနေနေတာဟို။ကိုကိုကိုတံပိုးမြင့်တင်ရမယ်။ကိုကိုကိုလေးစားဖို့လိုတယ်။မိကိုမိမိတံပိုးမချပါနဲ့။ကိုကိုကိုအထင်မသေးပါနဲ့။ဝိညာဉ်တော်ကကိုကိုကိုအထင်သေးလို့လုံးမလုံး။တန်ရှင်တော်ဝိညာဉ်တော်ကတင့်ကိုတင်အထင်ကြီးရဲ့နေမယ်လို့လို့တာဖြစ်တယ်။တန်ရှင်တော်ဝိညာဉ်တော်လှုပ်လှဲ့လို့ကိုကိုကိုတံပိုးထားပြအထင်ကြီးရတယ်လို့လှုပ်တာဖိတ်ကျမတို့ရဲ့ဖရာတကအန်စင်ပါတနာဖြစ်တယ် Holy Spirit is our unseen partner တန်ရှင်တော်ဝိညာဉ်တော်ကျွန်တော်တွေမမြင်ရတဲ့လောက်ပေါ်ဆောင်ပဲဖြစ်တယ်မမြင်ရတဲ့လောက်ပေါ်ဆောင်မနဲ့တရားလှုပ်လှဲ့ခြင်းလို့ဆိုသင်ကိုသင်တံပိုးထားဖို့လိုအပ်တယ်သင်ကိုသင် value မြင့်တင်ဖို့လိုအပ်တယ်ကျမပါကိုပြောပြခြင်းနဲ့သင်ကိုလူတွေကထင်သေးကောင်းတေးလိမ့်မယ်ဒါပေမဲ့ကျမအားပေးပြစီသူများတဲ့သင်ကိုထင်သေးတိုင်းသင်ကိုသင်တိမ်ငယ်စရာမလိုဘူးရင်မေးစွေတင်တိလာတင်ပဒူနဲ့တူလေတင်ယေရှုနဲ့တူလေ